ပင်လာပါရှင်ဒီဗီဒီယိုလေးမှာတော့အင်ရှင်မားတွေအတွက်လုံးဝကိုအသုံးဝင်စေမယ့်အတီးချောက်ဆက်လေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်။ဒါမဲ့အားဖြင့်အပြင်မှာအတီးချောက်တွေကိုဝယ်စားတဲ့အခါမှာတထုပ်ကိုဈေးအများကြီးပေးပြီးတော့စားရတယ်။ပြီးတော့ကိုယ့်ရဲ့မှာဒီလိုမျိုးအတီးချောက်ဆက်လေးတာရှိမယ်ဆိုလို့ရှင်ကျမရဲ့ညီညွတ်တဲ့ပြီးလို့ရှင်ရင်ဒီအတီးတွေရဲ့လက်ဆက်မှုကိုဟန်ဒရက်ပါ
ဆိုတော့အဲ့ဒီမှာဆိုလို့ရှိရင်အဆင့်50ပါရှိမယ်ပြီးရင်အပူချိန်က35ဒီဂရီအနေပြီးတော့80ဒီဂရီအထိအသုံးပြုနိုင်မှာဖြစ်ပါတယ်ဒါလေးကိုအသုံးပြုတဲ့အခါမှာဒီအသီးနှံနေအတွက်တင်မဟုတ်ဘဲနဲ့ဆေးဘက်ဝင်အရွက်ဒီလိုပြီးရင်တချို့အမြင့်ဒီလိုပြန်ပြီးတော့အချောက်ခံခြင်းနဲ့ဆိုရင်လည်းအသုံးပြုလို့ရတယ်ဒါပြင်အတန်းငါးတွေကိုလည်းအချောက်ခံလို့ရပါသေးတယ်အသုံးပြုမဲ့အစားအစာတွေပုံမှာ
ဒီနေ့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